ကျမကဒီလိုစက်သားမှုကိုတုံးပါတယ်အချို့မလုံးဝထမထင်ပါလို့ကျမရဲ့အတွက်စိတ်ချရဲစက်သားမှုစစ်စစ်ပါတယ်ရည်ချင်မှုနဲ့ချက်ပြုတ်ဖို့ဒီလိုတော့ကြဆုံးတီအမေရိကန်သမ္မတဒေါ်နယ်ထရန့်ကပြည်ထောင်စုရဲ့နည်းပညာမူဝါဒပေါ်စွန့်စမ်းစစ်ဆေးဖို့ရှိတယ်လို့ပြောခဲ့တဲ့ပေါ်ပြည်ထောင်စုရဲ့ဝန်ကြီးဌာနကဝေဖန်ရှုတ်ချလိုက်ပါတယ်။ပြည်ထောင်စုရဲ့ဝန်ကြီးဌာနပြောရေးဆိုခွင့်ရသူဟွာချွန်ရင်ကအင်္ဂါနေ့ကကျင်းပတဲ့ပုံမှန်နေ့စဉ်သတင်းစာရှင်းလင်းပွဲမှာအမေရိကန်ဘက်ကတရုတ်ကိုစွန့်စမ်းဖို့လှုံ့ဆော်မှုဟာကမ္ဘာစီးပင်းစည်းကမ်းတွေကိုဖောက်ပြဲရာကျပြီးတော့တရုတ်ဆိုရအနေနဲ့တရုတ်နိုင်ငံရဲ့အကျိုးစီးပွားကိုမလွှဲမသွေကာကွယ်သွားမှာဖြစ်တယ်လို့ဆိုပါတယ်။ပထမဆုံးပြောလိုတာကအမေရိကန်ကဒီလိုအဖက်ဖက်စည်းမျဉ်းတွေကိုကပြက်ကပြက်လုံးလို့မရပါဘူးအမေရိကန်ကကိုကျိုးစည်းပွားကာကွယ်တဲ့ဝါဒအလျောက်ဘယ်လုံးရမဆိုနှစ်နိုင်ငံကြားမှာရှိတဲ့ကုန်သွယ်မှုနဲ့စည်းပွားဆက်ဆံရေးကိုတေချာပေါက်ပြက်ပြားစီမှာပါအမေရိကန်ဘက်ကဒီလိုအဖက်ဖက်ကုန်သွယ်ရေးစည်းမျဉ်းတွေနဲ့နှစ်နိုင်ငံကြားမှာရှိတဲ့ကုန်သွယ်ရေးနဲ့စည်းပွားရေးပူးတွဲလှုပ်ဆောင်မှုကိုပြက်စီမဲ့ဘယ်လိုအပြုမှုမျိုးမဆိုလှုပ်လာခဲ့မယ်ဆိုရင်တရုတ်ဘက်ကလည်းဒါကိုဖန်ကြည့်နေမှာမဟုတ်ဘဲမိမိအကျိုးစီးပွားနဲ့အခွင့်အရေးကိုကာကွယ်ဖို့လိုအပ်တဲ့တုံ့ပြန်မှုတွေလှုပ်သွားမှာပါဒိုနယ်ထရန့်ကအမေရိကန်ကုန်သွယ်ရေးအရာရှိတွေကိုတရုတ်နိုင်ငံအနေနဲ့နိုင်ငံခြားကုမ္ပဏီတွေနိုင်ငံတွင်းမှာစီးပွားရေးလာရောက်လုပ်ကန့်ခြင်းသူတို့မှာရှိတဲ့နည်းပညာကိုပေးမှဈေးကွက်ဝင်ခွင့်ပေးတဲ့တရားမဝင်စီးမျဉ်းစည်းကမ်းတွေအသုံးချတာရှိမရှိကိုစုံစမ်းစစ်ဆေးရေးဖွင့်တယ်မဖွင့်တယ်လေ့လာခိုင်းထားပါတယ်။တရုတ်ဆိုရစီးမျဉ်းတွေရတော့နိုင်ငံတကာကားထုတ်လို့ရီကုမ္ပဏီတွေဟာတရုတ်နိုင်ငံမှာယင်းနှိမ့်နှံမယ်ဆိုရင်ပြည်ရင်းကုမ္ပဏီတွေနဲ့အကျိုးတူမဖြစ်မနေလောက်ကန်ရမှာဖြစ်ပါတယ်။လက်ရှိခြေနေတွေမှာပါဝင်ပတ်သက်သူတွေအနေနဲ့အဖက်ဖက်မှာစိတ်အလို့ရကြီးမလုပ်ရပဲကိုယ်နိုင်ငံပြည်သူတွေနဲ့ဒေတာရင်းအေဂျင့်တည်ငြိမ်ရေးအပေါ်တာဝန်သိတဲ့ဆုံးဖြတ်မှုမျိုးကိုလုပ်စေချင်ပါတယ်။တင်းမာမှုတွေရောကြစေဖို့အနှူးမြူလန်းတဲ့ကိစ္စကိုငြိမ်းချမ်းစွာဖြေရှင်းဖို့ဆုံးဖြတ်ချက်ချမှတ်ဖို့လိုပါတယ်